ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြမကို channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့မေလ30ရက်နေ့မှာထူးထူးခြားခြားဖြစ်ပေါ်မဲ့ကျဲမိုးမုန်တိုင်းတစ်ခုရဲ့အကြောင်းကိုတင်ဆက်ပေးမှာပါဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပတူတာရတာဆောင်နေတို့နဲ့အတူဖြစ်မဲ့တဲ့ထရင်မိုးကိုရေးစကြောင်းတွေကိုဆင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ချင်မပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ရဲ့ neon စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်2022ခုနှစ်မေလ30ရက်နေ့ည31ရက်နေ့မနက်မှာရာစုနှစ်အတွက်များပြားတဲ့ကြေကျူးခြင်းကြေမိုးရွာခြင်းတွေဖြစ်ပေါ်လာနိုင်ခြင်းတစ်ခုရှိနေပါတယ်ဟာချိုလီကြက်တရားတွေကျွေးစင်းမှဖြစ်ပြီးကြေမိုးဟာကမ်မတင်ရင်19ရာစုကမြန်မာပြင်တည်ပေါ်မင်းပါတော်မူစဉ်ကကြဆင်းခဲ့တဲ့ကြေကျူးခြင်းပုံစံတိုင်းတနအိုင်လင်းအလုံးတိုင်းရာထောင်ချီပြီးကြဆင်းလာနိုင်တယ်လို့လုံးဝမကြဆင်းခြင်းလည်းဖြစ်ပေါ်လာနိုင်ပါတယ်ရှင်။ကြောကြည်ဆိုတာကတော့စကြဝဠာတွင်းကကြယ်ရီကြွေကြပျက်စီးခြင်းမဟုတ်ပါဘူး။ကျမတို့နေဖွဲ့စည်းတွင်းကနေကိုဘိုးပြုလက်ပတ်နေတဲ့အောက်ကပြန်ကြယ်တခွန်တွေရဲ့ပတ်လန်းမှာကြကြံခဲ့တဲ့အမောက်များရှိရာကိုကဘာရောက်ရှိလာတဲ့အခါမှာကဘာလီတူနဲ့ဆိုပါကြောက်ခဲမုံတို့ပွတ်တိုက်ရမှပေါ်ထွက်လာတဲ့အလင်းများဖြစ်ပေါ်လာခြင်းဖြစ်ပါတယ်ရှင်။ဟာချူလီကျယ်စုနေရာမှာမြင်ရတဲ့ကြယ်ကြွေဆင်းခြင်းတွေဟာ SW3 လို့ခေါ်တဲ့73B ကျေတကွန်လမ်းကြောင်းမှာကြကြံရခဲ့တဲ့အမုံတွေလည်းဖြစ်ကြပါဗျ။အဆိုပါကျေတကွန်ကို1930ခုနှစ်ကအဃာသပညာရှင်တို့ကရှာဖွေတွေ့ရှိခဲ့တာဖြစ်ပြီးနီကို 9.4 နှစ်လင်းတပတ်လုံးနဲ့လှပ်ပတ်နေကြပါဗျ။နေနဲ့နီကက်ဆမုစင်မှာနီမုံတိုင်းပူရန်ကြောင်းအမုံတွေလွင့်စင်ပါလွာခဲ့ပြီး1995ခုနှစ်မှာဒီကျေတကွန်ဟာနှစ်ချမ်းစတင်ကွဲထွက်လာတာကိုလေးလာတွေ့ရှိခဲ့ကြပါဗျ။အဲ့ဒီနောက်မှာတော့အစိပ်ပိုင်းများဆက်လက်ကွဲထွက်လာခဲ့ပြီးပုံမှန်ပြထားသလို BGRN အစိပ်ပိုင်းကြီး၄ခုထိရှိနေခဲ့ပါပြီ2006ခုနှစ်မှာတော့အစိပ်ပိုင်းတစ်ခုကနေအစိပ်ပေါင်း68ခုထိကွဲထွက်ခဲ့ပြီးတာဖြစ်ပြီးလာမယ့်မေလ30-31မှာတော့ဒီကျေတကွန်အစိပ်ပိုင်းတွေရဲ့အရှင်ဟာတနားရီကိုမိုင်120ခန့်ရှိမယ်ဆိုပါကအစိပ်ပိုင်းများစွာကွဲထွက်သွားနိုင်ပြီးကျယ်လေးနှက်များစွာကိုမြင်တွေ့ရနိုင်ပါတယ်တကယ်လို့၎င်းချိန်တဲ့နှီးသွားပါကကျယ်ကျွချင်းဖြစ်စဉ်မဖြစ်နိုင်မဲအဲ့ဒီဖြစ်စဉ်ကိုစောင့်ကြည့်ရမယ့်အနေအထားတွေကတော့1885ခုနှစ်နိုဝင်ဘာ29ရက်နေ့တိဘောမင်းပါရောမူစင်မှာအန်ဒရိုမီတာကျက်တရာမှကျဲမိုးတွေများစွာကျဆင်းခဲ့မှုတွေလည်းဖြစ်ပေါ်ခဲ့မှုပါတယ်ရှင်ပရိသတ်များရှင်နာမည်2022ခုနှစ်မေလ30ရက်နေ့ည31ရက်နေ့ရာစုနှစ်များစွာပြည့်ကျဲကျူးခြင်းကျဲမိုးရွာခြင်းတွေဟာမြန်မာနိုင်ငံရဲ့နိုင်ငံရေးပြောင်းလဲတွေနဲ့လည်းဘလို့များသက်ဆိုင်နေတယ်လို့ဆိုတော့ကိုရောနိုင်ငံရေးလေးလာသုံးသပ်သူတွေနဲ့နက္ခတ္တဗေဒပညာရှင်တို့ကစောင့်ကြည့်ဖြစ်ထုတ်လျက်ရှိကြပါတယ်။ဤတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အထိအချိန်ပေးပြီးနားဆင်ပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလေကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစေရှင်။ပရိသတ်များအားလုံးပဲတအားပျော်ရွှင်တဲ့မိသက်တွေကိုအမြဲဆုံးပန်းဆိုင်နိုင်ကြပါစေရှင်။